જોજો લેખૈસા ધીમોદી સનેકો અમાને કે યોંજી પીરો ધીમોદી સનેકો તકે તોમે યુકોબ વે પ્યાન લોપ બેજેને સોયે ધીમોદી સને યે અધે અરિબેદી પીદુરે કા મેડાઉમા એરો રિપબ્લિકન પાર્ટી ની આ તમરા ડોનન ફ્યોટોગા મમારે તુરુ દી તથે મ્યા કો સીયોંના તથે મ્યા કો તું અખોન શોબે તું મે બે મા દે જારે ધોતોલે એ તથે મ્યા દી અમેરિકન નેગા મા 1% મે શીડા ટોપ 1% ચને 99% દી તામન પીદુ દી એરો તમરા ડોનન ફ્યોટો તું મે નઈ બો સોઈ તામન પીદુ દી કો અચાઈ તું પ્યો આઉમા તામન પીદુ દી તું ફા આઉમા બમા લો યુયુ પ્યો ફા આઉમા ถ้าเจ้าเลยตําแหน่งปิดตูฤดูผ้าไหนเด้ด้วยตู้ก็ตําแหน่งปิดตูฤดูเปี่ยวมีแม้ไปไล่ได้ด้วยตู้ตําราผิดตัวล่ะตําแหน่งปิดตูฤดูก็ตําราโดนแหน่งทรัพย์ก็อู้จรเราเมียนมาနိုင်ငံจุบไปชินีมาลุดตโลผ้าနေแม้ซีနေแม้ดုံနေย้ายနေแม้ตะแน่ๆเปิ่นနေอเมริกันตําแหน่งปิดตูอ่ะตู้แม้ไปแม้ทินล่ะแม้ไปมะเลยตะชู่ตัวเมียนมาနိုင်ငံตาเมียดองปีเกเดยูกောက်ป่วยมาตําราโดนแหน่งทรัพย์ก็แม้ไปเกเดบ่าเจ้าเลย ตำราดอนเนี่ยถั่วน่ะเปลี่ยนနိုင်ငံเองเตียวနိုင်ငံကိုစစ်တက်ကိုဖိနှိပ်ပေးရင်တရုတ်နိုင်ငံမြန်မာနိုင်ငံကိုမတရားလုပ်နေတဲ့အတွက်ตำราดอนเนี่ยถั่วမြန်မာနိုင်ငံအတွက်ဆိုပြီးတော့ตำราดอนเนี่ยถั่วကိုမဲပြုံပေးခဲ့တဲ့မြန်မာတွေအများကြီးပဲအမေရိကန်နိုင်ငံမှာရှိတဲ့မြန်မာနေဘွားတွေအများကြီးပဲပြောချင်တာကဒီမိုဒီစနစ်မှာပြည်သူပြည်သားများကိုနှိမ့်ဆက်နေတယ်ပြည်သူပြည်သားများကိုစိတ်မချမ်း
Yang ni tu pun itu dia gua sesa ni dah, NUG kena mera. Sana biar ni dek, doh ini zaman tu kena mera, komikon ni tu kena mera. Tiada dia anezu, NUG soal ni anezu. Tapi kan sana biar ni lu, kau kau ni lu, alu memang ni memang tetapi memang biu. Jadi tetapi soro memang ni lu ye ye, penuh yang kan rumah jimat, 0.011 lah berjida. Jadi lu amia zuga. Aku lesi terus sasa ni dah umi ni ara. Biadu biadanya, apa sih asyik ni no? Biadu biadanya, kubi apa deh? Kubi kawal sih ulai memang ada, mabibu. Kubi ni pada bi sih ulai malah sih kulu ya, sih bi yang malu bibu. Mana sih awun ni? Bi sih awun ni, sih dia lu tuaran. Sih dia malu ni sih awun ni, sih awun ni mah. Sih tadi masa coba lulu lah sih kubu le mabibu. Pidu bidam ya, oksigen ni luar je mana, oksigen ni alon lah. Terus, zaman tu dam ya kurai. Terus, cungji cungnya ya kurai. Ini yang lain pun bidam lemah sih bu. Biro, pidu bidam ya, atik dalam pi yang lain ni mana lain sen ni deh, tanah ni lain pi ni deh. Adi yang mana sih, aku pidu bidam ya aku. Sekarang ini mana? Ni biasa ni, sih sih, cili lo bu lo ni dah. Enam bulan ni dam ya ni. Nia di rata kuku, mione di kuku, piene di kuku, sisi ini lobi surega, sisi ini lode lurega, ini mien kuku, tapi sisi mana pi dedu, ni mien ya lude alone tu ni saja mana pi dua bula. Cuci naga, naga nama si de, lana kaya puasi ga, ini ni mien di taku, sisi ini lode sura, ini mien di rata lude, tapi mana pi dua bula, tak yuyu li zakane pi. Kalau biru biru ramya aku, tapi kalau sasam biru, lelaki lelaki ni mianek biru biru. Ini dia tahu sisi ini dah lobi suraya. Ini dia dah mah baca, mebebe, berdua tu mebiru malay. Apa ni? Timur di sini aku tuan ini lelaki biru dia. Biru dia aku kiusan ya mah, biru dia aku siku ya mah, biru dia cina aku lawa mah, sama lobi ni. Biadu ni nak sanjung belangku bet, tapi biadu awak ni dah luka. Belu di muka sini ni kucing tu malai. Belu juga belu malai. Tiap kau minyak padi dah, elu malu bu. Masih dah ulat mah, tiap nengengu, biar biang lemu lalu dia cima. Tu nengengu muda muda, aku lu sisi elu biro, tapi aku lu tama biro. Biar ni aku lu tua biro, ini ada kah mah jabu bu, jangan mah jabu bu. Hoi lo, tau dah lah jauh lu putih mah bu. Kalau Pieduga melu jenis lu, pieduga cian lu mah melu. Tapi aku ucap dia sura, pieduga bukan bawang mayara. Tama coba ni topi ada lu. Tapi aku di sana ni dah. Tapi masih dia tama piedu bida dia di sana. Tapi dia di sana ni lah mabu. Ini tama piedu bida ni aku. Aku lu sesan ni dia punya. Jono kenapa topi rasisin lino? Ataikah NUG apa weh?
အခုတို့ပြောနေတဲ့ PDF တွေအပါဝင်ဒတိကျခေါင်းဆောင်တသိမ်းမရှိဘူးဥမြန်မာနိုင်ငံမှာပဲနိုင်ငံရေးအကျဉ်းသားဥတို့ရေကောက်ပဲပြီးတဲ့အချိန်မှာဒါ NGO အစိုးရကထုတ်ပြန်ထားတာပဲသတောင်းမပြေဘူးဒါပေမဲ့ဂျန်နဲ့ဥစ္စာအတိုင်းပြည်လူကြီးအချိုးနဲ့ကြီးလိုက်ရင်ရာခင်တော့နည်းနည်းလေးပဲဆိုလိုချင်တာကကျန်တဲ့လူကြီးအများစုဒီပြည်သူပြည်သားများပြည်သူပြည်သားများအဓိကပါဖြစ်နေလေစာဝန်ကြီးအစင်မပြေဘူးအလုတ်ကိုင်းအစင်မပြေဘူးစာဝန်ကြီးအစင်မပြေဘူးအလုတ်ကိုင်းအစင်မပြေဘူးလူတွေမနဲ့ပြင်ထင်းစားဖို့ဘာလို့ဘာဖြစ်မှန်းမသိဘူးအပြင်သွားမှလည်းစိတ်မချဘူးစိုးတထိတ်နေဖြစ်နေတယ်ညလည်းဦးအိတ်မပြောတော့ဘူးဘယ်ချိန်ဘုံကိုယ်အိမ်လာမှဘုံထပေါ့မလဲလူတွေစိတ်ပူနေရပြီအဲ့တော့ပြည်သူပြည်သားများဟာအဲ့ဒီလောက်ရအားလုံးကလည်းအန်ယူဂျီအစိုးရလုပ်နေတာမဟုတ်ဘူးအန်ယူအစိုးရတော့သူသူ့နေရာမှာသူထိုင်နေတာပြည်တွင်းမှာရှိတဲ့ကျွန်ပိုင်ရှင်ကြီးများရဲ့လက်နက်ကိုင်အဖွဲ့အစည်းများကပြည်သူတွေကိုလုပ်နေတာအဲ့တော့ဒီမိုဒီစနစ်ကိုသွားမဲ့လူတယောက်ဟာဘယ်လိုဖြစ်လို့ပြည်သူများကိုယခုကလို့လုပ်ပြီးရဲ့လုပ်နေရင်ဘယ်လိုဖြစ်ပြီးတော့ဒီမိုဒီစနစ်ကိုသူသွားမှာလဲဒါဆိုရင်သူရွေးကောက်ပွဲလုပ်ပြီးမယ်ဆိုတာကအဓိပ္ပာယ်ရောရှိပါအောင်မလားတို့တော့မဟုတ်အဲ့ဒီရွေးကောက်ပွဲကောတရားမျှတတယ်ဆိုပြီးတော့အဲ့ဒီနိုင်ငံရေးသမားလို့ပြောတဲ့ဒေါက်တာအေးမောင်တို့အပါအဝင်ဒေါက်အင်းနီစုတို့အပါအဝင်ဦးသိန်းညွန့်တို့အပါအဝင်ဘလို့အုံနောက်နေနေများသူတို့တွက်ချက်နေကြတာလေဆိုလိုချင်တာကအဖြေကရှင်းရှင်းလေးပါပြည်သူကိုအခုကလွယ်လွယ်လေးပဲ NUG အစိုးရကခဏမေ့ထားလိုက်ပြည်သူတွေဦးစားဝတ်နေရေးအစီအမပြေဘူးသူတို့မှာရှိတဲ့ပစ္စည်းတွေနဲ့ပြည်သူတွေအဆင်ပြေအောင်ဆက်လာဝေးလာဝေးတယ်ဆိုတာပြည်သူတွေအဆင်ပြေဖို့လုပ်ပေးတာပနာယူပြီးတော့စိတ်ယူပြီးလာလောက်เสียမလို့လीလမ်းတိတ်လမ်းတိတ်မှာဆိုင်းလာပုံလာတဲ့ပြည်သူတွေယူစားမှာပဲလीဘယ်သူလာဝင်မှမသိဘူးဒါပေမဲ့အချိန်တိုင်းသူတို့ပေးမှသိမှာပဲလीအခုကပြည်သူတွေအတွက်ဘာမှမစဉ်းစားဘူးပြည်သူတွေဒုက္ခရောက်ဖို့ပဲနေသူတို့ဝါလုံးနေတယ်ပြည်သူတွေအဆင်မပြေဖို့ပဲနေသူတို့ဝါလုံးနေတယ်အင်တာနက်တွေဖြတ်တယ်မီးတွေဖြတ်တယ်ရေတွေဖြတ်တယ်အခုဆိုရင်စစ်စင်ကြီးအကြီးအကဲတစ်ခုလောက်တော့မယ်လို့သူတို့သတင်းထွက်နေပြီ။အဲ့ဒီစကိုင်းတိုင်းကိုသူတို့ကစစ်စင်ကြီးတကယ်လုံးလိုက်ရင်ဘယ်တော့ပဲအခါမှာအဲ့စကိုင်းတိုင်းမှာသူတို့စက်ခိုင်ဖူးဖူးပါတီနဲ့သူတို့တက်မတော်သားများဘယ်တော့မှမဲရဖို့မရှိတော့ဘူး။ဘယ်တော့မှပြန်လဲတဟဇာတာဖြစ်ဖို့မရှိတော့ဘူး။ယနေ့တိုင်းသားဒေသတွေမှာတိုင်းသားတွေကဘယ်တော့မှကျွန်ပိုင်ရင်ကြီးများကိုလက်မခံတာကျွန်ပိုင်ရင်ရဲ့တက်ကိုလက်မခံတာဘာဖြစ်လို့လဲရှမ်းပြည်နယ်မှာကချင်ပြည်နယ်မှာကရင်ပြည်နယ်မှာဘာဖြစ်လို့လဲသူတို့စစ်စင်ကြီးတွေလုခဲ့လို့လीနေပြည်ရှင်းလေးလုခဲ့လို့လीထုံနီလကောင်ရခိုင်ပြည်နယ်ကရိုဟင်ဂျာတွေမှာဘယ်တော့မှဒီလူမျိုးတွေကိုသူတို့ကဘာကြည့်သူရဲ့လက်သူတို့ခွင့်လွှတ်မှာမဟုတ်တော့ဘူးသူတို့နေပြည်မှာနေပြည်ရှင်းလေးလုထားပြီးသားအဲ့တော့နေပြည်ရှင်းလေးလုထားတဲ့အတွက်သူတို့ခံစားနေရတယ်သူတို့ရဲ့ဘဝနဲ့ကြည်ပြီးတော့ဘယ်တော့အခါမှဒီလူတွေကိုသူတို့လက်ခံမှုမရှိတော့ဘူး။ဒါကြောင့်သူတို့ဒီ Federal ကိုတစ်ချိန်လုံးတောင်းဆိုနေတာလုံးဝကိုလက်မခံဘူးယုံလည်းမယုံတော့ဘူး။ဘာဖြစ်လို့လဲ။လက်တွေ့ခံစားထားရတာ။အတင်တို့စကိုင်းတိုင်းကိုသွားလို့အတင်တို့အခုမကွေးတိုင်းကိုသွားလို့အတင်တို့ဒီပို့ဆိုးဖို့ပဲရှိမှာ။ပြောချင်တာကအချိန်မနှောင့်သေးဘူး။အမြင်မှန်ရကြပါတော့အချိန်မနှောင့်သေးဘူး။ပြည်သူကိုရန်လိုတဲ့လူပြည်သူကိုရန်သူလိုဆက်ဆံနေပြီဆိုရင်တော့အသိန်းတို့အတွက်ကြာဆုံးခံမယ်ရှိတော့မှာအသိန်းတို့ပြည်သူအသက်တွေကိုမနှမျောဘူးပြည်သူတွေရဲ့စားဝတ်နေရေးကိုမနှမျောဘူးပြည်သူရဲ့အသက်အိုးအိမ်စီးစင်ကိုအသိန်းတို့မကာကွယ်ဘူးဆိုရင်အသိန်းတို့ရလာမယ်ရလက်သည်ပြည်သူရဲ့အချစ်ဘလုံးမဖြစ်နိုင်တော့ဘူးစန့်ကျင်ဘက်ပဲအသိန်းတို့ရမှာအဲ့ဒီစန့်ကျင်ဘက်ကိုအသင်တို့တွားနေသူရဲ့ကာလပတ်လုံးအသင်တို့ပြောနေတဲ့ဒီမိုဆီစနစ်ဆိုတာမဖြစ်ဘူးအသင်တို့ဒီအာနာရှင်စနစ်တဲ့ဆိုတဲ့တရုတ်နိုင်ငံတဲ့ဆိုတဲ့လမ်းကြောင်းကိုအသင်တို့တွားနေတာယနေ့တရုတ်နိုင်ငံဟာကမ္ဘာပေါ်မှာဘာလို့လူရောင်းဝင်နေတာလဲဒီနေ့တရုတ်နိုင်ငံဟာတရုတ်နိုင်ငံသားတွေကမ္ဘာပေါ်မှာဘာဖြစ်လို့တိုးတက်နေတာလဲသူတို့တွားနေတဲ့လမ်းကြောင်းဒီပြောချင်တာကသူ့နိုင်ငံသူနိုင်ငံသားများအဆင်ပြေအောင်သူနိုင်ငံသူနိုင်ငံသားများကိုသူလိုချင်တဲ့စနစ်တစ်ခုနဲ့ဖန်ပြီးပြည်လျောင်သူတမင်းကျွေးွားတာ